တတိရှိတယ်ပြီးတော့စိတ်ကံကောင်းတယ်ပညာတတ်တယ်ဟုတ်လားအဲ့တော့အိုင်လော့မင်းပါလေကျုံလီကျုံလီနော်ဘယ်လဲမှာသင်္ဘောနဲ့သွားမုံတိုင်းမိရင်ကျုံလီတို့ကြောင့်များတွေ့ရင်ဘာဖြစ်ကြလဲအကူရရအာရေလိုင်းနေမိကြပြီသင်္ဘောတွေဒုက္ခရောက်ကြပြီဆိုလို့ရှိရင်သင်္ဘောသားတွေအဲကျုံလီတွေ့ရင်အသက်တခင်ယေရှုရှင်ဖြစ်ပါ ဒီရေချင်း၄ခုဟာလူသားတို့ဤဒီဘာဖြစ်စီမီတိုင်း၄လည်းဖြစ်မယ်နှစ်ဘဝပင်လေမှာဒီရေချင်း၄ပါးဟာဘာလဲဖြစ်မလဲကျွန်ကလေးသဖွယ်လေဖြစ်ပါလိမ့်မယ်အဲ့ဒါကိုမစိုးရင်စရောပြားကြီးစစ်စစ်ကဒုက္ခသင်ပြီးသွားတာလို့ဒီလိုပဲမှတ်ကြနော်ဘုန်းကြီးကလာပြောပြနေတာဟာမစိုးရင်စရောပြားကြီးစစ်စစ်ကဒုက္ခသင်ပြီးနေတာလို့ဒီလိုမှတ်ကြအလုံးသောသူတို့ကောင်းနေရဲ့ဘဝ အမှောင်ကျရင်ဒီရဲ့ချင်း၄ပါးနဲ့ဘာလို့ဝစီမီထွန်းဘဝအလေးဘဝမုံတိုင်းဘဝရေတိုင်းနေမိတဲ့အခါမျိုးမှာဘာလို့ဝဒီရဲ့ချင်း၄ပါးနဲ့ကိုယ်ဘဝရဲ့ကျွန်းလေးတွေကိုကိုယ်ကိုယ်တိုင်တိစောက်ကြမယ်ဟုတ်လားဩဒါနေနာပမတေနာသံယမေနာဓမေနာသဒီပံကိရဒမေနာဝိယံဩဃောနာပိကိရတိ သာရဝနှလုံးပြောင်းပြောင်းသူတော်ကောင်းပေါင်းတို့ဥဒ္ဓါနေနထကြွလုံးလဝရိယဆိုတဲ့ရေစွမ်းတတ္တိရှိတဲ့စိတ်ဓာတ်ဖြင့်၎င်းအပမဒိနသာစိတ်ကိုကောင်းကောင်းကြီးထိန်းတဲ့တတ္တိဖြင့်၎င်းသံယမေနသာကိုနုနပါကိုစောင့်စည်းတဲ့စီကံဥပရေများဖြင့်၎င်းဓမေနသာအကြောင်းကျိုးကောင်းစွာကိုဝေပန်တတ်တဲ့ညာပညာဖြင့်၎င်း အေမေဤသတုဟိဂုဏေဟိလေးပါးသောဂုံတတ္တိတို့နှင့်တံပါနောပြည့်စုံနေဆိုတဲ့ကုလပေါတော့မျိုးကောင်းသောမျိုးကောင်းသမီးပဲသူပဲမဆိုးအတ္တနောမိမိရဲ့ဒီပံဘဝစီမီတိုင်းကိုသမောယအတ္တနောမိမိရဲ့ဒီပံဘဝရဲ့ကျွံကလေးကိုကယိရာထပြုလို့တော်မူကြကုန်ရာဤလောတာထာနတ်လူတို့ဆရာဘုရားရှင်ကိုရောမြတ်သည်ဝန်ဆံကရုဏာရှိရှု ဟောပြတော်မူခဲ့ပါပေတည်းသာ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 သ
ဝေလောဝံเจ้ามาတော့ဟောတာမဟုတ်ဘူးတဲ့ဘယ်เจ้าသွားဟောလဲဆိုတော့ဆရာဇီဝကရเจ้ามาဟောဇီဝကရဲ့တဲ့တော့เจ้าအံဘဝနာအဲ့ဒီဘယ်ကတော့စတိုရီလေးကိုဘုန်းကြီးတို့ပြောပြမယ်ညီကိုနှစ်ယောက်လမ်းမှာမွေးကြလို့ပန်ထကခေါ်တယ်ဒီမွေးရလဲဒီအမေရလဲပဲတော်တော်ချီရှည်တဲ့အမေနဲ့တူတယ်နော်ခရီးတော်လမ်းပေါ်သွားမွေး ပန်တကပြောပါတယ်အငယ်ကိုတော့မဟာအဆူလပန်တကခေါ်ပေါ်အကြီးတော့ဘာပန်တကခေါ်ပေါ်ညီကိုနှစ်ယောက်ညဇောပြသာသနာတော်ရောက်ကြတယ်ယဟန်ပြုကြတယ်ကိုကြီးကရဟန္တာဖြစ်တယ်ညီလေးကမဖြစ်နိုင်ဘူးညဇောပြနင်းနေတဲ့ဝေလုံးဝန်ချောင်းရံခါမှာဇေဝကရဲ့တဲ့တော်ချောင်းရာဇသူတပတ်လည်းမှာနော် ចောင်းတဲ့ဒီဆက်ရှိခုရှိအဲ့ဒီចောင်းတဲ့ဒီဆက်ရှိခုမှာမြတ်စွာဘုရားသတင်းသုံးတော်မူသလိုပဲညီကိုနှစ်ယောက်လည်းပဲဟိုចောင်းတဲ့ဒီចောင်းတဲ့လက်လည်းသတင်းသုံးအဲ့တော့ကိုကြီးရဟန္တာကညီကလေးဆူလပန္တကကိုစာတပုတ်ချက်ခိုင်းနေတဲ့အဲ့ဒီညီကလေးကအကိုကြီးရေးပေးတဲ့စာလေးကိုချက်လိုက်တာချက်လိုက်တာ ဝါတွင်သုံးလလုံးလုံးချက်တာစာတပုတ်မရဘူးဆိုပဲညာကတော်တော်ထိုင်းเนาะရာဂောရဇောနာသပနာရိနုဩစတိယာကသေတံတိဝေဇနံရဇောတိရာဂောရာဂဆိုရာဟာရဇောလူတကောလုံးမှာမြူဖုံးတယ်လို့ပဲ
Yagari tie in and go alone by and do that. Oh, mute money pony, nijidi, be the low way. And I go, Yamajiri, Ludega, oh, gotta go alone. But oh, my jaw was Sunday, phoned Hardy, looting on him. Mesa did this with a head of you, Biora, no? Yashigo, Jalashigo, Majigo, Jalandi, and Lu Biom Yang, did it, Ludego, Bagwal. Mesa did he? Ragoraza Nasa Banari Nu Osadi Ragodi Adi Wesanang Razodi Ragodi Edang Adi Wesanang Razodi Yaga Pshila Bisoye to go along Bapona Ne Du Oh Leland Jama Ponda Dono Dada Leland Jama Lesia the Ruba to go along Pony Lupa Lupit and I go Yom Yamine Ludiga Ha อาตโกโลนอบรมจาวัสสันติตมอยินแลกังกาวัสสันติล้วนนี้ตะลุเวดิโลผิดเลยนาสะปานารีนุโอสติไอ้นี่มิวมงนี่โกรีนุเนาะป้าวมงนี่ลุไม่ทินไล่จาเนรากอติยากะโซเดดิสะกังกะระโซติระซะโซเดดิสะกาหายากะเตดังอติวัสสนา မြို့မုံမြို့မုံဆိုတာဘာကိုပြောတာယာကကိုပြောတာအဓိပ္ပာယ်လေးမှတ်ထားလိုက်ဒေါသလည်းဒီတိုင်းပဲပေါ့မောဟလည်းဒီတိုင်းပဲပေါ့နော်ဒေါသထလာရင်အဲ့ဒီပုဂ္ဂိုလ်ဘာဖြစ်အာတကောလုံးမှာတခါလည်းမြူတွေမုံတွေဖုံးပြီဒါပေမဲ့အဲ့ဒီဒေါသလွှမ်းမိုးတဲ့လူတွေကသူတို့ကိုယ်သူတို့ဘာထင်နေကြမှာလဲမဲတို့တကောလုံးမှာကြာဝတ်စံနေဖုံးတာတွေလို့ထင်နေတယ်အဲ့ဒါမိစ္ဆာတိတိတွေနော် မောဟတောင်းကြရင်လည်းပဲဒီတိုင်းကဲငါကြီးအဲဒီစာလေးကျဲဘယ်နှလားကျဲသုံးလားကျဲတယ်မရဘူးစာမရဘူးဆိုလို့ရှိရင်ကျောင်းတက်ရဲ့စီကံကအဲဒီစာသင်သားဆက်လက်၍လက်ခံခြင်းမှာလက်ခံမယ်ကျဲစာမရရင်ကျောင်းတက်ကထွက်အာစာမှုပဲမအောင်ရင်အစားစာမှုပဲဘယ်နှချင်းချဆုံးရင်ကျောင်းတက်ကထွက်ဒါတွေကပါတယ်စီကံ discipline นี่ရှိတယ်မဟုတ်လားအော်ဂုမမဟုတ်ဘူးဗျာဘုရားလက်ထက်ကလည်းရှိသားအဲ့ဒီ discipline အဲ့ဒီစီကံအရတဝါရင်းလုံးမှာတက္ကဓာမမရတဲ့ကောင်သာသနာမထားဘူးကဲထွက်လူထွက်အိမ်ပြန်နင်းထုတ်လိုက်အဲ့ဒါစိတ်ပြပြနဲ့လူထွက်ရတော့မယ်အိမ်ပြန်ရတော့မထွက်လည်းမထွက်ခြင်းဘူးပြန်လည်းမပြန်ခြင်းဘူးကျောင်းဘဝတိုင်းပြီးတော့မိုင်း အဲ့တော့အိမ်ပြန်ကနေနောက်ဆုံးဖျားဖူးသွားအောင်မယ်ပေါ့ဦးစင်းလေးကျောင်းဘဝမိုင်းနေပါပြစ်လို့မဟုတ်ဘူးလေနင်းထုတ်ခံရလို့ဩအာဘဝတော်တော်မမိတယ်လူနင်းထုတ်ခံရလို့ဗျကျောင်းဘဝမိုင်းထွက်ခွာကနေလေးဖျားဖူးအောင်မယ်ဆိုပြီး เจ้าบ่าวว่าง่ายนี่ล่ะเอ้อน่ะญาติสาเปียก็ตีดอมุโดจาขัดซ้อซ้อซ้อกันมะโลสู่ถั่วล่ะเจ้าบ่าวว่าตีดอเฮ้แม้นบ่ตุแลหากอบันติสุละปันตะกอบา